United မှာအနာဂတ်နဲ့ပတ်သက်ပြီးပြောဆိုလာတဲ့ Bruno အားလုံးပဲမင်္ဂလာပါ United Principal Facebook Page နဲ့ YouTube Channel လေးကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ် United အသင်းကောင်းဆောင်တွေဖြစ်ကွင်းလင်းအင်ဂျင်လည်းဖြစ်တဲ့ Bruno Fernandes ဟာလက်ရှိမှာ Europa Club အသင်းများစွာရဲ့မျက်စိတောက်ထောက်ကြည့်နေခြင်းကိုခံနေရတဲ့သူဖြစ်ပါတယ် United ရဲ့ကွင်းလင်းမှာ Bruno မပိုင်မပြီးဘူးဆိုတာထက် Bruno ရဲ့တက်ရောက်မှုကတကွင်းလုံးပေါ်မှာကြီးစိုးနေတာဖြစ်ပါတယ်တိုက်စစ်နဲ့ကွင်းလင်းကြားချိတ်ဆက်လုပ်ပေးတဲ့နေရာမှာအခရာကျတဲ့သူတယောက်ဖြစ်သလိုတိုက်စစ်မှာလိုအပ်တဲ့အချိန်တိုင်းဂိုးတွေသွင်းယူတတ်တဲ့ကစားသမားလည်းဖြစ်ပါတယ်ခုဆိုရင်အမော်ရီရဲ့နီးစနစ်မှာကွင်းလယ်အဖြတ်ကိုကစားနေရတဲ့အပြင်များစွာသောတာဝန်တွေကိုထမ်းပိုးနေရတဲ့အသင်းကောင်းဆောင်ကောင်းတစ်ယောက်ဖြစ်ပါတယ်။ United ပွဲတွေမှာ Bruno မပါဝင်တဲ့ပွဲဆိုတာလက်ချိုးလို့တောင်ရပါတယ်။ကွင်းထဲမှာဆိုရင်အသင်းကောင်းဆောင်တစ်ယောက်မှရှိတဲ့အနိုင်ယူခြင်းစိတ်ကို100%အပြည့်ရှိသူဖြစ်ပြီးဂိုးသွင်းလုံးအောင်ပွဲခံတဲ့အချိန်မှာအသင်းကိုဘယ်လောက်ထိချစ်မြတ်လို့လဲဆိုတဲ့သူ့ရဲ့ပုံစံကိုမြင်တွေ့ရမှာဖြစ်ပါတယ်။ဒီလိုခေါင်းဆောင်မှုပိုင်းရောခြေစွမ်းကောင်းတွေကိုပါပိုင်ဆိုင်ထားတဲ့ကစားသမားတစ်ယောက်ကိုဘယ်အသင်းမဆိုလိုချင်ပြီးမှအမှန်ပါပဲ။ပြီးခဲ့တဲ့ရာသီကစလို့ Sorry Club အသင်းတွေဖြစ်ကြတဲ့ Ehila, NR တို့ရဲ့မမိုးပွဲရလောက်ခလာစာနဲ့ကလန်းမှုတွေကိုညှစ်ပယ်ခဲ့တဲ့ Bruno ဟာလက်ရှိရာသီကုန်မှာလည်းအသင်းကနေထွက်ခွာမယ်ဆိုတဲ့သတင်းတွေပေါ်ပြောဆိုမှုတွေရှိထားပါတယ်။ပထမဆုံးအနေနဲ့ Sorry ခြေဆိုင် Ehila ရဲ့ပေါင်တန်း80နဲ့100ကြားကကန့်လန့်မှုကိုခံရချိန်မှာတော့ Bruno ကကျွန်တော်ကိုEhilaကပေါင်တန်း80နဲ့100ကြားကကန့်လန့်မှုတွေရှိထားပါတယ်အဲ့ဒီအကြောင်းကိုကျွန်တော်အမော်ရင်ကိုပြောပြခဲ့တယ်သူကကျွန်တော်ကိုအခုထပ်ပို့ပြီးကောင်းတဲ့ကစားသမားတစ်ယောက်ဖြစ်ဖို့ကစားသမားတစ်တွေခေါ်ယူဖို့လိုအပ်ကြောင်းပြောခဲ့တယ်ပြီးတော့ငါမင်းကိုအသင်းကနေထွက်မသွားစေချင်ဘူးလို့ပြန်ပြောဆိုခဲ့ပါတယ်ဒီဟာကိုကြည့်ရင်နီးပြအမော်ရင်ဟာဖာနန်ဒတ်ကိုအသင်းရဲ့အဓိကကစားသမားတစ်ယောက်ဖြစ်ရှုမြင်ထားတာကိုတွေ့ရမှာပါဒါအပြင်ဖာနန်ဒတ်ဟာဒီအကြောင်းကိုဇနီးဖြစ်သူကလည်းပြောဆိုခဲ့ကြောင်းပြောပြလာပါတယ်သူမပထမဆုံးပြောလိုက်တာကတော့မင်းအဲ့ဒီကလပ်မှာလှုပ်ချင်ခဲ့တဲ့အရာအလုံးကိုအောင်မြင်ပြီလားဆိုတာပါသူဘာလို့ဒီလိုပြောလဲဆိုရင်ကျွန်တော်အသင်းမှာမအောင်မြင်သေးဘူးဆိုတာကိုသိနေလို့ပါအသင်းမှာကျွန်တော်ရဲ့အိမ်မက်တွေကိုမဖြည့်ဆည်းရသေးဘူးလို့ကျွန်တော်ပြောတဲ့စကားကသူမရဲ့ပြောစကားတွေကနေဆင်သက်လာတော့ဒီပါဝင်ခဲ့ပါတယ်လို့ပြောဆိုခဲ့ပါတယ်ဖာနန်ဒတ်ဟာ United မှာလက်ရှိချိန်ထိ900တီကစားထားပေမဲ့အောင်မြင်မှုကြီးကြီးမားမားရရှိထားခြင်းမရှိသေးပါဘူးဒါကြောင့်ပဲဖာနန်ဒတ်ကိုယ်တိုင်က United နဲ့အတူ Premier League ဖလားနဲ့ Champion ဖလားကိုရယူချင်တယ်လို့ပြောဆိုထားတာဖြစ်ပါတယ်ဘရူနိုဖာနန်ဒတ်ကအောင်မြင်မှုနဲ့တကယ်လဲထိုက်တန်တဲ့သူမျိုးပါကလပ်မှာကစားခဲ့တဲ့ကာလတစ်ချောင်းလုံးရာရာကိုပေးဆက်ကစားခဲ့တဲ့သူဖြစ်ပြီးထိုက်တန်တဲ့အောင်မြင်မှုကိုမရရှိသေးတာကသူ့အတွက်အတော်လေးဝမ်းနည်းဖို့ကောင်းပါတယ်ဘရူနိုဖာနန်ဒတ်ဟာလက်ရှိချိန်ထိ Saudi Club ရဲ့ကမ်းလှမ်းမှုတွေကိုလက်ခံနေပြီဆိုတဲ့ကောလာဟာလာသတင်းများပေါ်မှာလည်းအခုလိုပြောဆိုထားပါတယ်ကျွန်တော်သတင်းတွေအများကြီးဖတ်ခဲ့ရပါတယ်လာမယ့်ရာသီမှာအသင်းကနေထွက်ခွာဖို့သဘောတူညီချက်ကိုကျွန်တော်ချုပ်ဆိုပြီးပြီလို့ပြောနေကြတဲ့လူတွေအများကြီးကိုလည်းတွေ့ရပါတယ်အသင်းကအဲ့ဒီသဘောတူညီချက်ကိုချုပ်ဆိုခဲ့တဲ့ဆိုရင်တော့ကျွန်တော်နဲ့တော့မဆိုင်ပါဘူးကျွန်တော်အခုချိန်ထိဘယ်သူနဲ့မှလုံးဝစကားမပြောရသေးပါဘူးကျွန်တော်ရဲ့ agent ကကျွန်တော်ရဲ့အလုပ်လုပ်ပုံကိုသိပါတယ်ဒါကြောင့်သူကျွန်တော်နဲ့စကားပြောချင်တယ်ဆိုရင်ကဘာဖလားပွဲပြီးမှပဲဖြစ်ပါလိမ့်မယ်။အဲ့ဒီချိန်ထိကျွန်တော်ဘယ်သူနဲ့မှစကားပြောမှာမဟုတ်ဘူးလို့ပြောဆိုထားပါတယ်။ဘရူနိုကတော့ရှင်းပါတယ်လက်ရှိချိန်ထိပဲအသင်းရဲ့ကန့်လန့်မှုကိုမှလက်ခံမှာမဟုတ်သလိုဘယ်အသင်းကမှလည်းပြောင်းရွှေ့သွားမှာမဟုတ်ပါဘူး။ဒါပေမဲ့ကဘာဖလားပွဲပြီးမှသာသူ့ရဲ့အခြေအနေနဲ့ပတ်သက်ပြီးပြောဆိုမှုတွေကိုသိမြင်ရမှာဖြစ်ပါတယ်။ United ကိုချင်ခင်ကြတဲ့ပရိသတ်တွေအတွက်စိတ်ဝင်စားစရာကောင်းတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာမို့ United Principal Facebook Page နဲ့ YouTube Channel လေးကို Like and Subscribe လုပ်ပေးသွားခဲ့ကြပါဦးခင်ဗျာ။ကြည့်ရှုပေးခဲ့တာကျေးဇူးတင်ပါတယ်။